င်္ဂလာပါ။ကျွန်မဟန်နီတက်တက်ဖြစ်ပါတယ်။ကျွန်မက Honey Bee Tech and Lifestyle Channel ရဲ့ Founder ဖြစ်ပါတယ်။ Honey Channel မှာဆိုလို့ရှိရင်ဒီပညာနဲ့ပတ်သက်တဲ့အကြောင်းအရာ Smartphone Review တွေ Gadget Review တွေပြီးတော့ Lifestyle နဲ့ပတ်သက်တဲ့အကြောင်းအရာ Education နဲ့ဆိုင်တာတွေ Lifestyle နဲ့ဆိုင်တာတွေစတဲ့ Video တွေကို Team နေနဲ့ Creation လုပ်ပြီးတော့ Honey Channel လေးလုပ်ထားတယ်ပေါ့နော်။ဒီ program လေးကိုပေါင်းအောင်ဖြစ်တာကတော့လူငယ် entrepreneur တွေပြီးတော့လူငယ်တွေကဥဆောင်ပြီးလုပ်နေတဲ့ business တွေနဲ့ပတ်သက်ပြီးတော့ဟိုနေ့ကိုမိကုံးလေးတွေမေးချင်တယ်ဆိုပြီးတော့ဖိတ်ခေါ်လို့ပေါင်းအောင်ဖြစ်တာပါ။အခုလက်ရှိလူငယ်တွေတော်တော်များများကဒီ internet ခေတ်ကြီးဖြစ်သွားတဲ့အတွက်ကြောင့်မို့နည်းပညာပေါ်မှာသုံးစွဲမှုတွေပြီးတော့ခါကြတော့ဒီ social media တွေနောက်တစ်ခုကနည်းပညာနဲ့ပတ်သက်ပြီးတော့ပေါ်လာတဲ့ gadget တွေနဲ့အဲဒီနည်းပညာရဲ့တိုးတက်မှုတွေကြောင့်မလို့လူငယ်တွေအနေနဲ့စိတ်ပိုင်းဆိုင်ရာတွေမှာဘယ်လိုပြောရမလဲဒီခက်ခဲတွေရှိနေတာမျိုးတွေတွေ့ရတယ်။ပြီးတော့ခါကျတော့ဒီ career ဘိုင်းမှာပေါ့နော်။ဒီလိုမြန်မာနိုင်ငံမှာဆိုလို့ရှိရင်လူငယ်တွေနဲ့ career ကိုဘယ် career လိုက်ရမလဲဆိုပြီးတော့ loss ဖြစ်နေရတယ်လည်းရှိရတယ်။နောက်တစ်ခုကဒီလိုပဲနည်းပညာတိုးတက်သွားတဲ့အတွက်ကြောင့်မလို့ information overload ဖြစ်သွားတဲ့အတွက်ကြောင့်မလို့ခုခုကိုရှာဖွေတဲ့အခါမှာတစ်ခါလေကျရင်ဘာလို့လောက်အောင်မသိဘူးဖြစ်နေရတဲ့အခါအားဒီလည်းဟိုတွေ့နေရတယ်ပေါ့နော်ဆိုတော့ဟိုကလူငယ်တွေတော့ပြောချင်တာကတော့နောက်တစ်ခါပါလဲဆိုတော့လူငယ်တွေကကိုယ်ဝတ္တနာပါတဲ့အရာကိုပဲလုပ်မယ်ကိုယ်ဝတ္တနာပါတဲ့အရာကိုပဲအဲဒီအလုပ်လုပ်တဲ့အခါမှာလည်းကိုယ်ဝတ္တနာပါတဲ့အရာကိုပဲလုပ်မယ်ဆိုပြီးတော့အဲ့လိုစိတ်ပဲထားကြတယ်ပေါ့နော်တကယ်တမ်းဟိုကလူငယ်တယောက်အနေနဲ့တက်20ကျော်ပြီကိုယ့်ဘာကိုယ်ကိုယ့်ခြေရောက်ကိုယက်တီတော့မယ်ကိုယ်က career တစ်ခုကိုအလုပ်လုပ်တော့မယ်ဆိုလို့ရှင်ဘာပဲဖြစ်ဖြစ်ဝင်လို့စီချင်နေပေါ့နော်လို့အလုပ်ပဲဖြစ်ဖြစ်ကို experience ရမယ်နောက်တစ်ခုကကိုတည်အလုပ်လုပ်တဲ့အခါမှာအလုပ်တစ်ခုလည်းလုပ်ရတာမဟုတ်ဘူးလူတွေနဲ့ communication ဘယ်လိုပေါင်းသင်းဆက်ဆံရလဲ life skills တွေလို့ရှင်အခက်ခဲတွေ့လို့ရှင်ဘယ်လိုမျိုးဖြည့်ရှင်ရမလဲဆိုရယ် problem solving skills တွေနောက်တစ်ခုကကိုဒီ skill တစ်ခုကိုဘယ်လိုတက်မြောက်အောင်လုပ်မလဲဆိုရယ်ကိုရဲ့ learning skills တွေစသဖြင့်ပေါ့နော်အများကြီးပဲဟိုလိုတက်မြောက်လာနိုင်တယ်ဆိုတော့ငွေကြေးတစ်ခုလည်းမဟုတ်ပဲနဲ့ငွေကြေးတစ်ခုလည်းဘယ်မကြည့်ပဲနဲ့နောက်တစ်ခုကကိုဝါသနာပါပဲလုံးမယ်ဆိုတော့စိတ်ညိုမဟုတ်ပဲနဲ့အခုချိန်မှာခွင့်ရတစ်ခုရတယ်အလုပ်တစ်ခုရတယ်ကောင်းဒီကို့အတွက်ပေါ့နော်ကို့ဘဝတက်လန်အတွက်ဒါအထောက်အကူပြုနိုင်တဲ့အရာမျိုးဆိုလို့ရှိရင်တော့ဒုက္ခခံပြီးလုံးစီခြင်းတယ်ပြီးတော့နောက်တစ်ခုက attention span ကြီးအရင်နည်းလာတယ်ပေါ့နော်အခုခေတ်လူငယ်တွေကဆိုတော့ attention span နည်းလာတာနဲ့ပတ်သက်ပြီးတော့ဒီနေ့ကတော့ဒီအခုခုလုပ်တဲ့အခါမှာဆိုလို့ရှိရင်ဒီဇိုင်းမမှန်နဲ့ကွတ်မလုပ်ပဲနဲ့ပေါ့နော်ဆော့ဆော့စစ်စစ်ကွတ်မလုပ်ပဲနဲ့ဒါအကောင်းဆုံးတက်နိုင်ဆုံးကြိုးစားပြီးမှပဲကိုပါဆက်မလုပ်လဲဆိုတာကိုစဉ်းစားဆုံးဖြတ်စီချင်တယ်ပေါ့နော်အဟန်နီဘီဟန်နီလုပ်ခဲ့တာဆိုရင်အခုဒီဇိုင်းမမှန်လုပ်ခဲ့တာနည်းနည်းရှိသွားပြီပေါ့နော်ဒါပေမဲ့ဟန်နီဘီရဲ့ journey is very long ပေါ့နော်ဟန်နီလွန်ခဲ့တဲ့10နှစ်လောက်ကြာ view creation တွေလုပ်တယ် content တွေစာရေးရေးတယ်ပြီးလို့ရှိရင်လွန်ခဲ့တဲ့9နှစ်10နှစ်ပေါ့နော်ဒီမြန်မာနိုင်ငံကို Facebook ဆိုတဲ့ဒါဒီ social media တခုဖြစ်စားလာတယ်နောက်တစ်ခုက Facebook ပေါ်မှာ media တွေအများကြီးထပ်ပြီးတော့ပေါ်လာတယ် digital media ပေါ့နော်အဲ့လိုစပြီးတော့ပေါ်လာကြတဲ့ကဟန်နီဒီစာရေးရတာအရေးဝါသနာပါတယ် view creation တွေလုပ်ရတာဝါသနာပါတယ်အဲ့မတိုင်ခင်ကဆိုလို့ရှိရင်လည်းဒါ digital media တွေခင်စားခင်ရဆိုလို့ရှင်လေဒါဟနီဒီเจ้าမှာကြပြားတွေစာတွေရေးရတာဝါသနာပါသလိုဒီ journey မှာပေါ့နော်ကိုရေးထားတဲ့စာလေးပါခြင်းနဲ့စိတ်လေးအလင်းငယ်ရှိခဲ့တယ်ပေါ့နော်ဆိုတော့ဒီ digital media ခင်စားလာတဲ့အခါမှာဆိုလို့ရှင် video creation တွေလုပ်ဖို့ရင်ကလေးကဟနီ idea တွေရခဲ့သလိုလွန်ခဲ့တဲ့10နှစ်လောက်ကလေးကဟနီဒီ lifestyle နဲ့ပတ်သက်တဲ့ vlog တွေအများကြီးရိုက်ခဲ့တယ်ပြီးတော့နောက်တစ်ခုကဒီစစချင်းဟနီ phone review နဲ့ပတ်သက်ပြီးတော့နည်းပညာနဲ့ပတ်သက်ပြီးလုပ်ဖြစ်တာကတော့ဒီ my tech မြန်မာဆိုတဲ့ဒီ media channel မှာပေါ့နော်အဲ့ဒါကလည်းတော်တော်လေးကြာပြီဆိုတော့အဲ့မှာဆက်လုပ်တယ်ဆိုတော့ဒီဟနီရဲ့ဒီ smartphone review ပေါ့နော်ဒီပညာနဲ့ပတ်သက်တဲ့ review video production video content creation channel ဆိုရင် connection နဲ့လောက်ရှိခဲ့ပြီဆိုတော့ဟနီကိုပိုင် page ထောင်မယ် media channel တွေမှာတော့ဟနီ lifestyle content တွေ program တွေကိုယ်တိုင် run နဲ့ host တွေလုပ်တယ်ဒါဟို category လဲစုံတယ်ခဏတွေလဲအများကြီးစုံတယ်ပေါ့နော်ဒါပေမဲ့ကိုပိုင်ဘာလို့လုပ်မလဲကိုယ်တိုင်ဘာနဲ့ထိုးဖောက်အောင်လုပ်မလဲဆိုတာစဉ်းစားတဲ့အခါမှာဆိုလို့ရှိရင်ဟနီဒီနီးပညာပိုင်းကိုအရင်စိတ်ဝင်စားရတယ်ပြီးတော့နောက်တစ်ခုက video creation video production ပေါ့နော်အဲ့ဒီဘိုင်းကိုအရင်စိတ်ပါဝင်စားမှုရှိတယ်ပို့ပြီးလေတခြား lifestyle တို့ beauty တို့ထက်စားလို့ရှင်ပို့ပြီး fashion တွေဖြစ်တို့မြန်မာနိုင်ငံရဲ့ market မှာဆိုလို့ရှင်လေဒီလိုမျိုး main ကလေးတယောက်အနေနဲ့ဒီပညာအကြောင်းကို share လုပ်တာဒီ video production နဲ့ program တွေမှာဥဆောင်ပြီးလုပ်တဲ့သူတယောက်နေလို့မရှိသေးဘူးပေါ့နော်ဆိုတော့အဲ့လိုလူတယောက်နေရန်ဖြစ်ချင်တယ်ဆိုတော့ Honey Bee Tech and Lifestyle ဆိုတဲ့နေရာမှာ Honey ရဲ့ coach ရဲ့ the only one and female tech vlogger ဆိုပြီးတော့ Honey ကိုကိုပြောရဲပေါ့နော်ဆိုတော့အဲ့လိုမျိုးဖြစ်အောင်လည်းဆက်ပြီးတော့ကြိုးစားနေရဲ့ Honey ရောက်ချင်တဲ့နေရာကိုလည်း
ရောက်ဖို့အများကြီးလိုသေးတယ်လို့ထင်နေဆိုပေမဲ့အဲဒါဟနီဘီးကိုစပြီးတော့လုပ်ခဲ့တာဆိုလို့ရှိရင်အဲဟနီအနေနဲ့ the only one female tech blogger ဖြစ်ချင်တဲ့စိတ်နဲ့ပဲစခဲ့ရပါတော့အဲပြောမယ်ဆိုလို့ရှိရင် Honey Bee Tech and Lifestyle Channel ဒီ is very tough ဘာဖြစ်လို့လဲဆိုတော့ Honey Bee investor မရှိဘူး supporting ဒီမရှိခဲ့ဘူးကိုကိုယ်တိုင်ထိုးဖောက်ခဲ့ရတဲ့ journey တစ်ခုပေါ့နော်ဆိုတော့အဲ့လိုပြောနေလို့ဘေးနားမှာကူညီတဲ့သူတွေကိုဟိုကျေးဇူးဟိုမတင်တတ်တာမျိုးတော့မဟုတ်ပေမဲ့လေဒီ Honey Bee ဆိုတာကိုဖြစ်လာဦးဘသူရဲ့ idea သူကဘာလုပ်ပါဆိုပြီးတော့ guidance ပေးခဲ့တာမျိုးမရှိခဲ့ဘူးကိုဒါဖြစ်ချင်တယ်ဒါလုပ်ချင်တယ်ဒီဆုံးဖြတ်ချက် Honey ကိုယ်တိုင်ဆုံးဖြတ်တဲ့ဆုံးဖြတ်ချက်ပေါ်မှာမူတည်ပြီးတော့ဘေးနားမှာ supporting တွေကူညီတွေပေးကြတာပေါ့နော်ဆိုတော့အဲ့ဒါကြောင့်မို့ Honey ဒီဘာဘယ်လုံးလုံး Honey ဘီးနဲ့ပတ်သက်ပြီးတော့ဘာလုပ်မယ်ဘယ်လိုမျိုး risk ယူမယ်ငွေရှာတဲ့အခါမှာဘယ်လိုရှာမယ်ဆိုတာတွေကကိုယ်တိုင်ဆုံးဖြတ်ချက်နဲ့ကိုယ်အုံနှောင်းနဲ့ပဲလုပ်ခဲ့ရဖြစ်တဲ့အတွက်ကြောင့်အရန်ပေါ့နော် Honey အတွက်က very tough ဘာဖြစ်လို့လဲဆိုတော့တခါတလေကြားလို့ရှိရင်ခေါင်းတစ်ခေါင်းနဲ့တုံးရတဲ့ဟာနဲ့တခြားပေါ့နော်ဒီကိုနဲ့အတူတူ collaborate လုပ်တဲ့သူနဲ့ပေါင်းပြီး risk ယူရတာမတူဘူးဆိုတော့ Honey တယောက်တည်းအဲဒီလိုမျိုးကိုယ့်ဘာကို decision နဲ့ချတာဖြစ်တဲ့အတွက်ကြောင့်မလို့ everything ကကိုယ့်ရဲ့ခေါင်းပေါ်မှာပဲတခုခုမှားသွားလဲကိုယ်ပဲခံရမှာဆိုတော့ဒီအခက်ခဲတွေတော့ရှိခဲ့တယ်ပြောနောက်ခုက Honey Bee ကိုစခဲ့တာဆိုလို့ရှိရင်တော်တော်လေးကမြန်မာနိုင်ငံစီးပွားရေးအခြေအနေတွေအရန်ကျဆင်းနေတဲ့အချိန်ဖြစ်ခဲ့တယ်။အဲ Honey ကလည်းတခြားဒီ corporate တွေပြီးတော့ media တွေမှာဆက်ပြီးတော့မလုပ်ချင်တော့ဘူး။ကိုပိုင်အလုပ်တစ်ခုကိုစကြင်နေဆိုရယ်စိတ်တစ်ခုနဲ့စခဲ့တယ်။အရန်လည်း risk များခဲ့တယ်။အလုပ်တွေအကုန်ထွက်ခဲ့တယ်။ဆိုတော့ဒီအခက်ခဲတွေပေါ့နော်အဲ့အခက်ခဲတွေကို Honey အနေနဲ့အာဒီစိတ်ပိုင်းဆိုင်ရာအရာရောဒီ physical ပိုင်းဆိုင်ရာအရာရောအာဒီအရန်ခက်ခဲအချိန်မှာစခဲ့ရဖြစ်တဲ့အတွက်ကြောင့်မလို့အာခက်ကောင်းတဲ့အချိန်လောက်တာနဲ့ခက်သိမ့်မကောင်းတဲ့အချိန်လောက်တာနဲ့အရန်กว่าတယ်ဆိုတော့ Honey အတွက်ကမတူညီတဲ့ challenges တွေမတူညီတဲ့အခက်ခဲတွေတော့အများကြီးကြုံခဲ့ရတယ်ဒါပေမဲ့တစ်ခုရှိတာကအဲ့ဒါတွေကို Honey အရန် embrace လုပ်တယ်ပေါ့နော်အခက်ခဲတွေက Honey အတွက်တော့ခွင့်လန်းတွေကိုထောက်ပေးနိုင်တဲ့အရာတွေလို့လည်းမြင်တယ်ဆိုတော့ဒါဒီနှစ်နှစ်ဆိုရဲအတိုင်းအတာတစ်ခုအတွင်းမှာအနီကြုံရတဲ့အခက်အခဲတွေကတော်တော်လေးတော့များခဲ့တယ်ဆိုပေမဲ့အဲဒါအခုလိုအချိန်ဒီကာလမှာဆိုလို့ရှိရင်တော့ဘာပဲဖြစ်ဖြစ်ဘာပဲကြုံလာပေါ့နော်အနီအကောင်းဆုံးလုပ်နိုင်တယ်ဆိုတော့ဒီ resilient ကိုတော့ရခဲ့တယ်ပေါ့နော်အော်ဝန်ထမ်းလုပ်တဲ့ဟာနဲ့အဘစ်စနက်အုံနာနဲ့က very different ပေါ့နော်အလုပ်လုပ်တာချင်းအတူတူတာဝန်ယူရပုံချင်းဒီပြီးတော့အကိုစိတ်ထဲမှာ risk ယူရတာပုံမှာကိုတာဝန်ယူရပုံချင်းနောက်တစ်ခုကအကိုအလုပ်လုပ်နေတဲ့ပုံစံ lifestyle လူတွေနဲ့စကားပြောဆိုဆက်ဆံရတာတွေအများကြီးกว่าရဲပေါ့နော်ဝန်ထမ်း life မှာဆိုလို့ရှိရင်ညီတို့9 to 6အလုပ်လုပ်ရတယ်ဂျုံးကိုပုံမှန်ချိန်မှန်ရအောင်တော့ရတယ်ဝန်ထမ်းအလုပ်လုပ်နေတဲ့အချိန်မှာဆိုလို့ရှိရင်လည်းအတခြားပေါ့နော်ဟိုအယုံပြန့်နေတာမျိုးတွေလုပ်လို့မရဘူး focus ရှိရတယ်ပြီးရင်ဝန်ထမ်းဖြစ်တဲ့အတွက်ကြောင့်ဂျုံးထဲမှာပဲနေရတယ်ဆိုတဲ့ culture တွေရှိတယ်ကိုယ်ပိုင်လုပ်ငန်းလုပ်တဲ့အခါမှာဆိုလို့ရှိရင်အချိန်ကြီးအများကြီးထွက်လာတယ် freedom နဲ့အများကြီးရှိတယ်ကိုယ်ပါဖြစ်ချင်လဲပါလုပ်ချင်လဲဆိုတော့ကိုယ်တိုင်ဆုံးဖြတ်ရတယ်ဆိုတော့အဲ့နှစ်ခုကမတူဘူးတကယ်လို့သာကိုဒီကိုယ်ပိုင်ဆုံးဖြတ်ချက်နဲ့ကိုယ်သဘောတိုင်ကိုယ့်ဘဝကိုကိုယ်တိုင်တေချာသူစစ်ပုံခေါ်နိုင်တဲ့သူမျိုးဆိုလို့ရှိရင်တော့ဝန်ထမ်း life ကိုကျွေးလို့ရတယ်။အဲ့လိုကျွေးတဲ့အခါမှာညီတို့ freedom နေပေါ်တော့အဓိကကတော့ကိုယ်ပါကို creation လုပ်ချင်တယ်ကိုယ်ဘလို့အချိန်မှာဘာတွေလုပ်ချင်တယ်အဲဥမာဟန်ဒီဆိုလို့ရှိရင်ဝန်ထမ်း life နဲ့ဒီကိုယ်ပိုင်လုပ်ငန်းနဲ့လုပ်တဲ့အခါမှာဘာတွေကွာသွားလဲဆိုရင်ကိုယ်ပိုင်လုပ်ငန်းလုပ်တဲ့အခါမှာဆိုလို့ရှိရင်လေဟန်ဒီအားကစားလုပ်ချင်တဲ့အခါမှာဟန်ဒီပုံဆွဲချင်တဲ့အခါမှာအမမဟန်ဒီခီးသွားပြီးဗီဒီယိုကွန်တက်နေဖန်တီးချင်တဲ့အခါမှာနောက်ကဟန်ဒီတစ်ခါတလေကြလို့ရှိရင်မန်တယ်ဘရိတ်ဒေါင်းနေဖြစ်လို့နားကျင်တဲ့အခါမှာအဲနောက်တစ်ခါကိုယ်အလုပ်ငန်းလုပ်ဖို့အတွက်အဲတစ်ခုခုသွားတင်ယူချင်တဲ့အခါမှာ skill တစ်တင်ယူချင်တဲ့အခါမှာဒါမှမဟုတ်လုပ်ငန်းရှင်တွေကိုယ့်ရဲ့တငယ်ချင်းတွေကိုယ် communication လုပ်ချင်လို့ကို connection တွေရချင်လို့အပြင်ထွက်ချင်တဲ့အခါမှာဆိုလို့ရှိရင် freedom တွေအများကြီးရှိရာဖြစ်တဲ့အတွက်ကြောင့်အခွင့်အလမ်းတွေအခွင့်အရေးတွေဆိုလည်းအများကြီးရှိရပေါ့နော်ဒါတော့ဒါအနီကို business owner ဖြစ်သွားတဲ့အတွက်ကြောင့်မို့ဒါကအတားချက်ပေါ့နော်အဲ
ဝင်လာလိုက်မှာဆိုလို့ရှိရင်တော့ဟိုလို9နာရီရောက်သွားတာဖြစ်တဲ့အတွက်ကြောင့်ဒါဟိုလို lunch box တွေပြင်ဆင်ရမယ်ဒီ9 to 6အတွင်းမှာလည်း personal case တွေတချို့ဟာတွေကိုဟိုလို့ဖယ်ထားတာတွေရှိရဲအဲ freedom ကအဲ့လောက်တိမရှိဘူးအာတစ်ခါတလေကိုအိယာထားနောက်ကြလို့မရဘူး mental drain တွေဖြစ်တယ်စသဖြင့်ပေါ့နော်ဆိုတော့အဲ့ဒါအဲ့နှစ်ခုကတော့အရန်ကွာသွားတယ်ဒါပေမဲ့တစ်ခုရှိတာကဝင်တန်း live မှာဆိုလို့ရှိရင်တော့တငယ်ချင်းတွေကအတူတူလှုပ်ရတဲ့ဒီ coworker တွေနဲ့ကြတော့ interaction ရှိရယ်ပြီးလို့ရှိရင်အာဟိုပြောစရာကောင်းတဲ့ဒီ working environment လည်းရှိရင်တော့ပိုကောင်းတယ်ဆိုတော့သူတို့တွေနဲ့အတူတူ communication လုပ်ပြီးပြောရတဲ့အခါမှာ teamwork တွေလည်းရှိမယ်နောက်တစ်ခုကတော့အာဟိုအလုပ်လုပ်ရတဲ့အခါမှာဒီဝန်ထမ်းလိုက်ဖြစ်တဲ့အကြောင်းကိုဒီတလောက်ကိုလစာဘယ်လိုရမလဲအဲဟိုတလောက်တလောက်မှာဆိုလို့ရှိရင်ပုံမှန်လစာလေးရှိနေတဲ့အတွက်ကြောင့် stress ကအရန်နေတယ်ပေါ့နော် stress နေတဲ့အခါမှာဆိုလို့ရှိရင်ဒီငွေအကြောင်းကိုအရန်ကြီးစဉ်းစားကြရမလို့တဲ့အတွက်ကြောင့်မလို့အဲကိုလုံးတဲ့အလုပ်တွေမှာလည်းတစ်ခါတည်းကျပို့ပြီးတော့ focus လုပ်နိုင်တယ်ကိုရဲ့ skills တွေ talent တွေကိုလည်းဒီတလောက်ဆိုလည်းတလောက် 9 to 6 ဆိုတဲ့အချိန်တွင်းမှာလုံးဝအပြတ်တနိုင်တယ်ပေါ့နော်ဒါပေမဲ့ business owner ဘက်ကကြည့်မယ်ကြတော့လေ everything အရာအလုံးကြီးကအစားတ िश ူကအစားပေါ့နော်ပြလို့ရှိရင်ကိုသွားအပြင်သွားလို့ရှိရင်သုံးတဲ့ expand အစားခေါင်းထဲမှာအကုန်လုံး calculate တက်ချက်ထားရတယ်အဲထားပါတော့ project တစ်ခုဆိုလို့ရှိရင်အရင်ဒီဘယ်လောက်ရှိမလဲအမြတ်ဘယ်လောက်ကျန်မလဲတစ်လားတစ်လားဝန်ထမ်းလားစာပေးအောင်လို့ဘယ်လိုမျိုးတွေအဲခြံထားမလဲပြီးဒီ business ကြီးပေါ့နော် sustainable ဖြစ်အောင်ဘယ်လိုမျိုးဒီငွေရေးကြီးကိုစဉ်းစားရမလဲပြလို့ရှိရင် business owner ဖြစ်တဲ့အတွက်ကြောင့်မလို့ဝန်ထမ်း like ကလိုမျိုး immature ဖြစ်တဲ့အပြုအမူတွေလုံးဝလုပ်လို့မရတော့ကိုတီးleader ဖြစ်သွားတဲ့အတွက်ကြောင့်မလို့နောက်ခုကလူတွေရှိမှဆိုလို့ရှိရင်လည်းဒါကိုဒီ leader တယောက်ဖြစ်တဲ့ business owner ဖြစ်တဲ့အတွက်ကြောင့်မလို့ကိုနေထိုင်တဲ့အနေထိုင်အသွားအလာအပြောဆိုအစားအများကြီး view ဆိုင်ရတယ်ပေါ့နော်ဒါကတော့ဒီနှစ်ခုရဲ့အားသာချက်နဲ့အားနည်းချက်ဖြစ်တယ်ဆိုတော့ကိုကပါဝါသနာပါလဲကိုရဲ့စိတ်ကိုတည်တည်ချာချာပိုင်းခြားပြီးလို့ရှိရင်တော့ဒီလိုကိုစဉ်းစားဆုံးဖြတ်လို့ရပါတယ်အမှန်တမ်းပြောရင် time management ဒီအရန်ကောင်းနေဆိုမယ်ဟိုနေ့မှာလိုအပ်ချက်တွေအများမအများကြီးရှိနေသေးရေပေါ့နော်အာပြောရမယ်ဆိုလို့ရှိရင်ဟိုနေ့ရဲ့တိတ်ပြီးတော့ improve လုပ်ဖို့ skill ဆိုလို့ရှိရင် time management လို့ပြောလို့ရတယ်ဆိုတော့ time management ရဲ့အရေးကြီးပုံလေးတစ်ခုကိုဟိုနေ့ပြောချင်တယ်ပေါ့နော်ဆိုတော့ဟိုနေ့တို့လူတယောက်ရဲ့ life မှာအရေးကြီးဆုံးကတော့အရေးအကြီးဆုံးကချိန်လို့မြင်တယ်ပေါ့နော်အာဆုံးရှုံးသွားတဲ့နေရာမှာလေဟိုဆုံးရှုံးမှုအများဆုံးကအတိုင်းမှုဆုံးရှုံးရတာပို့ပြီးစိုးတယ်ဆိုတော့ဟိုနေ့မြင်တယ်ငွေကြေးဆုံးရှုံးမယ်အာဒီပစ္စည်းဥစ္စာတွေဆုံးရှုံးမယ်ဒါပေမဲ့အချိန်ကိုဆုံးရှုံးသွားတဲ့အခါမှာဆိုလို့ရှိရင်နောက်ပြန်လဲလို့မရတဲ့အကြောင်းအရာတွေအများကြီးရှိတယ်ဆိုတော့အဲ့ဒါကြောင့်မျိုးဟိုတချို့ဟိုမျိုး business owner တွေဆိုပို့စိုးတယ်ဟိုခွင့်ရည်တည်နှာခေါင်းမလာတဲ့အခါတွေလည်းရှိတယ်ကိုကဒီနေရာကိုသွားပြီးလှုပ်လိုက်မယ်ဒီအလုပ်ကိုလှုပ်လိုက်မယ်ဒါမှမဟုတ်အာဒီနေ့ဒါလှုပ်ရမယ်ဆိုတာတွေမလှုပ်ပဲနဲ့လေထားလိုက်ပြီဆိုလို့ရှိရင်နောက်ထပ်အခွင့်အရေးမလာတော့ဘူး။အဲအဲ့လိုမျိုးတွေလည်းရှိတယ်။ဆိုတော့တစ်နေ့တစ်နေ့ကိုဟိုနေကို time management ကိုဟိုနေဘယ်လိုလုပ်လဲလို့ပြောရမယ်ဆိုလို့ရှိရင်ဟိုနေဒီမနက်အဲဟိုမနက်ပိုင်းပါလုပ်မယ်ညနေပိုင်းပါလုပ်မယ်ညဘက်ပါလုပ်မယ်စသဖြင့်ပေါ့နော်ကို schedule ဆွဲထားတယ် time table လုပ်ထားတယ်အဲ text တွေလည်းခွဲထားတယ်ပေါ့နော်ဆိုတော့အရေးကြီးဆုံး text priority ပေါ့နော်ဒီနေ့မဖြစ်မနေလုပ်ရမယ် priority ကဘာလဲဟိုတစ်ပတ်စာတစ်လစာဟိုနေလုပ်ရမယ်အလုပ်တွေကိုခွဲခြံစိတ်ဖြာထားတယ်6လစာတစ်နှစ်စာအတွက်လည်း timeline ကိုခွဲထားတယ်ပေါ့နော်အဲ့လိုခွဲထားမှလည်းဟန်နီတို့ကဒီတလအပြင်မှာဗာပြီးရမယ်ပြီးမြောက်ရမယ်ဆိုတာတိကျခွဲထားမှလည်းဟန်နီတို့အရှိရောက်မှာပေါ့နော်ဆိုတော့အချိန်မျိုးအာ9နာရီနဲ့12နာရီ okay တိုင်လို့ပြီးရမယ်အဲ့ဒါပြီးတော့ဘယ်အချိန်က relax လုပ်အောင်မယ်ဘယ်အချိန်မှာဆိုလို့ရှိရင်တော့ဟန်ဒီအတွက်ဒါစဖတ်တဲ့အချိန်စသဖြင့်ပေါ့နော်ဟန်ဒီအချိန်တွေကိုခွဲခြံစိတ်ပြပြီးတော့ time table ရဲ့ပြီးတော့ဒီ planner လေးနဲ့လုပ်ပြီးတော့သွားရဲပေါ့နော်ပြီးတော့အရေးကြီးဆုံးကတော့ time management လုပ်တဲ့အခါမှာဆိုလို့ရှိရင်တရက်စာပဲတွက်လို့မရအောင်တစ်ပတ်စာပဲတွက်လို့မရအောင်တစ်နှစ်၅နှစ်အတွင်းမှာဘယ်လောက်ဒီဖြစ်မယ်ဆိုတာတွေကိုတွက်ထားမယ်ဆိုလို့ရှိရင်တော့ဟန်ဒီတို့ကိုသွားခြင်းနဲ့ပန်းတိုင်းကိုလုပ်ခြင်းနဲ့အလုပ်တွေကိုကောက်ကောက်မွန်မွန်နဲ့ smooth ဖြစ်နေလုပ်နိုင်မှာပေါ့နော်လူငယ်တွေရောလူတချို့လူတွေတော်တော်များများပေါ့နော်လူငယ်တွေရောခေတ်ကာလပိုင်းခြားရကြည့်မယ်ဆိုရင်လူတွေတော်တော်များများဆိုရှယ်မီဒီယာ Facebook Instagram YouTube Short TikTok စသဖြင့်ပေါ့နော်အာဒီလိုမျိုးအာမီဒီယာတွေဒီလိုမျိုး application တွေမီးပညာနဲ့အဲပတ်သက်တဲ့ application တွေကိုအများကြီးဟန်ဒီကို consume လုပ်ကြတယ်လုပ်ကြတဲ့အခါမှာတနည်းတနည်းကိုဘာကို consume လုပ်တာလဲဆိုတာပေါ့မှာမူတည်ပြီးတော့ကိုဘာဖြစ်မလဲဆိုတာကွာသွားတယ်ဟိုညို Facebook မှာဆိုလို့ရှိရင်ဒါဟိုအကျိုးရှိတဲ့အကြောင်းအရာတွေအများကြီးပဲနောက်တစ်ခုက YouTube လို့ပါတော့မှာဆိုလို့ရှိရင် free education တွေလေ့လာလို့ရတယ် website တွေ video တွေ
program တွေအများမှအများကြီးပဲပေါ့နော်အဲ့ဒါလေးကိုဟိုမျိုးအဲ့လိုအသုံးချတတ်မယ်ဆိုလို့ရှိရင်ပို့ပြီးတော့ကောင်းတယ်အခုရှိတာဟိုမျိုး Facebook တို့ဒီ social media တွေရဲ့ algorithm သူတို့တီထွင်ထားတာဗာလဲဆိုတော့ဒါကြီးကို addictive ဖြစ်အောင်လို့ scroll down လုပ်နေအောင်လို့ပြီးတော့ကိုကြိုက်တာတွေပဲပြပေးတာပေါ့နော်ကို fashion ကိုစိတ်ဝင်စားလားကိုဘသူ့ကိုစိတ်ဝင်စားလဲဘလိုလူမျိုးကိုစိတ်ဝင်စားလဲပြီးတော့ကိုယ့်ရဲ့ behavior တွေပေါ့နော်တနေ့တနေ့ကိုဘသူ့ react ပေးတယ်လူနဲ့စကားပြောတယ်ဘာအကြောင်းနေပြောတယ်ဘယ် website တွေဝင်ကြည့်ရဲအဲ့ဒါတွေအကုန်လုံးက record လုပ်ထားတာဆိုတော့အဲ့ data တွေအကုန်လုံးပေါ်မှာမူတည်ပြီးတော့တနေ့တနေ့ social media ပေါ်မှာ TikTok ပေါ်မှာဘာပြလဲဆိုတာကပြတာပေါ့နော်အဲ့ပေါ်မှာမူတည်ပြီးအဲ့ဒီ data တွေပေါ်မှာမူတည်ပြီးပြတာဖြစ်တဲ့အတွက်ကြောင့်မလို့ခါတလေကျကိုမသိလိုက်ပဲနဲ့အချိန်ကြီးများကြီးကုန်သွားတယ်ကိုမသိလိုက်ပဲနဲ့ကို brain wash ဖြစ်သွားစေတဲ့အတွေးခေါ်တွေ brain wash ဖြစ်သွားစေတဲ့ video တွေကိုအများကြီးဒီစိတ်ပိုင်းဆိုင်ရာဘက်မှာမတိမတာလေးထိခိုက်သွားစေတဲ့အရာတွေအများမအများကြီးရှိတယ်။ဆိုတော့ခင်ဗျားတော့ဒီ Facebook တို့ Social Media တို့သုံးတဲ့အခါမှာဆိုလို့ရှိရင် limit လေးနဲ့သုံးစေခြင်းနဲ့ပြီးတော့နောက်တစ်ခုကဟိုဒီ line တစ်ခုပေါ့နော်ဒီ Social Media မှာဖြစ်သွားတဲ့ဒီ line trending တို့ line တွေပေါ်မှာမူတည်ပြီးတော့ကိုကဟိုသုံးသက်စေခြင်းနဲ့အဲဟို misuse မဖြစ်စေခြင်းဒါကလည်းအများကြီးဟို misuse ဟိုဖြစ်မှန်မသိဖြစ်နေရဲ့ trend ဖြစ်မှန်မသိဖြစ်နေရဲ့ဒီဟိုအခြေအနေတစ်ခုဖြစ်နေရဲ့ပေါ့နော်ဆိုတော့ကိုကကို့အနေနဲ့တော့ဟာနီပြောသလိုအာဒီအချိန်လေးအကန့်အသတ်တစ်ခုနဲ့သုံးစီခြင်းနဲ့အဲ့အချိန်ဆိုတဲ့နေရာမှာလည်းဘယ်အချိန်မှာသုံးတင်လဲဆိုတာမျိုးလည်းရှိတယ်ဥမာညာအိမ်ခံကြီးကို Facebook တို့ social media တို့သုံးစီခြင်းအောင်ထားပါတော့ကိုက Facebook သုံးလိုက်လို့အကြောင်းအရာတစ်ခုကိုတွေ့ပြီဆိုရင်စိတ်မနစ်မြို့စရာပဲဖြစ်ဖြစ်စိတ်ရှုပ်စရာပဲဖြစ်ဖြစ်အဲ့လိုမျိုးတွေးလိုက်တဲ့အခါမှာလေအဲ့ဒါနဲ့ပတ်သက်ပြီးကိုယ့်ရဲ့ chain of thoughts ပေါ့ကတွေးတွေကအများကြီးပြောင်းလဲသွားတဲ့အခါမှာညဘက်အိတ်မပြောတာမျိုးတွေဖြစ်တတ်တယ်ဆိုတော့ကိုယ့်ဘယ်အချိန်မှာ Facebook တွေ social media တွေကို effective ဖြစ်ဖြစ်သုံးမလဲပြီးတော့ကိုယ့်ဘဝအတွက်ဘလို့အသုံးချမလဲဆိုတာမျိုးကိုတွေးစီခြင်းနဲ့အဓိကကတော့ဟိုနီပြောချင်တာနောက်ဆုံးအရေးကြီးဆုံးကတော့ social media တွေကိုကိုကပဲသုံးပါသူကကိုယ်ပြန်သုံးတာတွေမဖြစ်ပါစေနဲ့ပေါ့နော်။ဘာဖြစ်လို့လဲဆိုတော့ဟိုနေ့စကားတစ်ခုကြားမှုလဲ။အာ Facebook ပေါ့နော်။ကို free ရနေရဲ့အရာတစ်ခုကိုဒီကိုက product ဖြစ်သွားတယ်ပေါ့။ထားပါတော့ကိုဒီ Facebook ကို free သုံးလို့ရနေတယ်။ဒါပေမဲ့ကိုက Facebook ရဲ့ product တစ်ခုဖြစ်သွားတယ်။ဘာဖြစ်လို့လဲဆိုတော့ဟိုနေ့ Facebook သုံးတဲ့အခါမှာဆိုလို့ရှိရင်အာ boost လုပ်ကြတယ်။ဆိုတော့ကိုကဘလူလူလဲဆိုတာသူတို့ data ယူသွားပြီဆိုတော့အဲ့ဒီ data တွေပေါ်မှာ multi ပြီးတော့apps ဒီကြော်ညာတွေပြပေးတာပေါ့เนาะဆိုတော့အားကြောင့်မလို့အာကိုဒီအာဟို Facebook တို့ social media တို့ internet တို့ဤပညာတွေကိုကသုံးနေသူဖြစ်ပြီးတော့အဲ့ဒါတွေကိုကသုံးချခံရတဲ့သူမဖြစ်အောင်လို့နေဖို့ဟန်ညာအကြံပေးချင်ပါတယ်အာဟန်ညာအခုဆိုလို့ရှိရင်ဒီဤပညာနဲ့ပတ်သက်တာကိုပတ်သက်တဲ့ video တွေအဓိကကတော့ဤပညာနဲ့ပတ်သက်တဲ့အဲဘဟုသုတတွေကိုအများကြီးသိစေခြင်းနဲ့ educate လဲပို့ဖြစ်စေခြင်းနဲ့ဒီပညာတွေဟန်နီရဲ့ lifestyle မှာဘလောက်ထိအောင်မှအသုံးချလို့ရတယ်လဲဟန်နီရဲ့ဘဝအတွက်အသုံးတည့်လဲဆိုတာတွေကိုဟန်နီကပြောခြင်းနဲ့အဲ့ဒါကြောင့်မလို့အဲ့ဒါနဲ့ပတ်သက်တဲ့ video တွေ program တွေလုပ်ဖို့ရှိရယ်အာတစ်ချိန်တည်းမှာပဲဒီပညာနဲ့ lifestyle ကြီးအရန်ကိုကတ်တယ်မတူညီရဲ့ category နှစ်ခုလို့ထင်ရပါမယ်လေဟန်နီရဲ့ဘဝမှာဟန်နီရဲ့ lifestyle မှာဤပညာမရှိရင်ဘာမှလုပ်လို့မရဘူးအဲ့ဒါကြောင့်မလို့ဟန်နီရဲ့ lifestyle ကိုလည်းဟန်နီ showcase လုပ်ပြသွားခြင်းနဲ့ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ဟန်နီ lifestyle program တွေ blog တွေဆက်ပြီးတော့ရိုက်သွားဖို့လည်းရှိပါတယ်တော့ဟန်နီ page မှာအဓိကအဖြစ်တော့ဤပညာနဲ့ပတ်သက်တဲ့အကြောင်းအရာလေးတော့ပို့ပြီးတော့မြင်ရမှာပါအာအပိစကားကတော့ဟန်နီကိုရိုင်းတော်မလိုက်ပြောရင်အသိမရှိဘူးပေါ့နော်ဒါပေမဲ့လွန်ခဲ့တဲ့50နှစ်လောက်ကိုပြန်သွားပြီးတော့ကြည့်ပြီးတော့လွန်ခဲ့50နှစ်လောက်ကလူငယ်တယောက်အနေနဲ့ဟန်နီအားပေးရမယ်ဆိုရင်လေလွန်ခဲ့တဲ့10နှစ်လောက်ကဟန်နီဒီဘာမှမဟုတ်ခဲ့ဘူး0ဘယ်လိုပြောရမလဲ skill လည်းမရှိဘူးကို့မှာဖြစ်ချင်တဲ့ burning desire ရှိရယ် fashion ရှိရယ်ဒါပေမဲ့ဟန်နီမှာပြည့်စုံတဲ့ပညာရည်ချင်းပြီးတော့တွေးခေါ်နိုင်စွမ်းပြီးတော့အမှားမှန်ကိုဆုံးဖြတ်နိုင်တဲ့ decision making skill communication skill အခုဟန်နီစီမှာရှိနေတဲ့ skill တွေဘာမှမရှိခဲ့ဘူးဒါတွေကဟန်နီကဟိုစူးစမ်းပြီးတော့ experience ပေါ်မှာမူတည်ပြီးတော့အချိန်လေးကိုအများကြီးပေးပြီးတော့ဟန်နီတိဆောက်ပြီးတော့လုပ်ယူလာခဲ့ရတာဖြစ်တယ်ဆိုတော့
ခုကြည့်နေလူငယ်တွေဆိုလို့ရှိရင်လည်းဘာမှမဖြစ်သေးဘူးဘာမှလည်းမရှိဘူးကိုဘာမှမတော်ဘူးဆိုတဲ့လူတွေကိုလေအဲ့လိုမျိုးဒါကတော်တယ်လို့ skill တစ်ခုခုဖြစ်လာတယ်ဆိုတာကိုကလုပ်ယူရတာပေါ့နော်ဆိုတော့လုပ်ယူပါကိုဖြစ်ချင်တဲ့အရာကိုဖြစ်အောင်လို့နီးလန်းရှာပါစောင့်မနေပါနဲ့ကိုကပဲလိုက်ရှာပါလိုက်လုပ်ပါအခွင့်အလန်းတွေအခွင့်ရေးတွေဆိုတာထိုင်နေနဲ့ဘယ်တော့မှရောက်မလာဘူးကိုရချင်တဲ့ဖြစ်ချင်တဲ့အရာကိုကိုပါကိုစူးစမ်းပြီးတော့လုပ်ယူရတာဖြစ်တယ်ဆိုတော့အခုချိန်မှာစိတ်တက်ကြရလုံးဝလုံးဝလုံးဝမရှိပါဘူးဘာဖြစ်လို့လဲဆိုတော့အမျိုးဆက်ပြီးတော့အသက်ရှင်ရအောင်မယ်ဆက်ပြီးတော့စူးစမ်းရအောင်မယ်လူတွေကိုအကျိုးပြုရအောင်မယ်အဲ့ဒါကြောင့်မလို့ကိုဖြစ်ချင်တာလုပ်ချင်တာတွေကိုပလန်ချပြီးတော့လုပ်ပါတနေ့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 ပေါ့နော်အသေးပဲရှိအောင်လို့ဖြတ်တမ်းပါပေါ့နော်ဟုတ်ကဲ့အခုလိုဟနီကိုဒီလိုမျိုးအထိပ္ပယ်ရှိတဲ့မိခွန်းနေမိပြရအတွက်ကျေးဇူးတူတရှိပါတယ်ပြီးတော့ဟနီရဲ့ဒီလိုမျိုးအတွေးမြင်နေအတွေးအကြုံတွေကိုမျှဝေခွင့်ရလို့လည်းတကယ်ပဲပြုံးမိပါတယ်ဟနီပြောတဲ့စကားတွေကလည်းအခုခုပေါ့နော်ဘူးတူတာရစရာလေးရှိသွားတယ်ဆိုလို့ရှိရင်တော့ဟနီကျေနပ်ပါတယ်ဟနီဒီ channel ကို like and follow လုပ်ပေးထားဖို့မိပါတယ်နော်